စကောင်စီတက်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ကယင်းဤပြည်မှာ6လတာကာလအတွင်းအရတား48ယောက်တေဆုံးခဲ့ပြီး142ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကယင်းဤပြည်ဂျားကာလအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်ဒီတဲ့င်းကိုတော့စမိုင်းရတင်ဆက်ပေးထားပါတယ်လီကြောင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရတားထိခိုက်တေဆုံးဒဏ်ရာရရှိမှုအများဆုံးဖြစ်ပြီးပစ်ခတ်ခံရမှုကြောင့်တေဆုံးတာလူတိုင်းကြားကအဖြစ်ဖက်စည်းခံရပြီးနောက်တက်ဖြတ်ခံရတာလက်နက်မတော်တဆထိခိုက်တာ drone နဲ့တိုက်ခိုက်ခံရမှုနဲ့မြေမြုပ်မိုင်းတွေကြောင့်2024ဇန်နဝါရီလကနေဇွန်လအထိ6လတာကာလအတွင်းထိခိုက်တေဆုံးမှုတွေရှိခဲ့တာလို့ IEC ကဆိုပါတယ်အခုဇူလိုင်လထဲမှာတော့လွိုင်ကော်မျိုးပေါ်ရှိရက်ွက်တချို့မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအရက်တာထိခိုက်တည်ဆုံမှုတွေပါရှိခဲ့တယ်လို့ IC အတွင်းရင်မှုနဲ့ဥပညာကပြောပါတယ်ဇူလိုင်ကတော့လောလောဆယ်ကတော့ဒီ၄ရက်နေ့မှာရက်တာ၃ဦးတည်ဆုံတယ်လို့သိရပါတော့ဟိုလွိုင်ကော်မျိုးပေါ်မှာတိုက်ပွဲဖြစ်နေကျွန်တော်လင်းနေကြီးကြောက်ရောက်ထိမှန်တည်ဆုံတယ်လို့ကျွန်တော်အကြမ်းတည်ထားပါတယ်နော်6လတာကာလအတွင်းစစ်ကောင်စီတပ်ရဲ့လေရင်ကနေဗိုလ်ကျဲတိုက်ခိုက်မှုကြောင့်ကလေး9ယောက်အမျိုးသမီး2ယောက်အမျိုးသား4ယောက်နဲ့အချက်အလက်မသိရှိသူ3ယောက်တို့တိစုပ်ခဲ့ပြီးကလေး9ယောက်အမျိုးသမီး14ယောက်နဲ့အမျိုးသား12ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ IC ကဆိုပါတယ်လနဲ့ကြီးပြခတ်မှုကြောင့်ကလေး9ယောက်အမျိုးသမီး3ယောက်အမျိုးသား2ယောက်တိစုပ်ခဲ့ပြီးကလေး45ယောက်အမျိုးသမီး4ယောက်နဲ့အမျိုးသား5ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဂရနီပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကပြုစုထားတဲ့စာရင်းတွေအရသိရပါတယ်လက်ရှိဇူလိုင်လပထမပတ်ထဲမှာပဲဂရနီပြည်နယ်ထဲစစ်ကောင်စီတပ်ဂရနီတော်လှန်ရေးပူပေါင်းတပ်တို့အကြားစစ်ရေးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေပါတယ်စစ်ရေးတင်းမာပြီးတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်အရက်သားပြည်သူတွေအနေနဲ့နေရပြန်ဖို့မတင့်တော်သေးပေမဲ့လည်းလွိုင်ကော်မျိုးပေါ်ရှိရက်ွက်တွေထဲပြန်နေထိုင်သူတွေလည်းရှိနေတယ်လို့ဂရနီတပ်မတော် KA စစ်ရေးချုပ်ဗိုလ်မှူးကြီးဘုံနိုင်ကပြောပါတယ်အမကတော့သူတို့ကရှိနေပြီပြမနာကောင်းကူလေမိုင်လိုတို့ဘာလို့ဒီဝချက်ဝါလဲရတရှိတို့ငကလာတော်တို့ဘာလို့ဘာလဲများလာတော့နတ်ဘဝမှာများမယ်နတ်ဘဝကရသူလူလည်းရှိတယ်လေလူတို့များမယ်အဲ့ဒီတစ်ခါတော့ဒီလူလည်းရှိရှိနေတယ်လေတော့ဒါပဲလည်းဘယ်လိုရှိမလဲဘယ်လိုသိကြည့်လဲတော့ဒါကျွန်တော်လည်းမသိဘူးလေတော့အဲ့ဒါကရှင်နေစပင်းမနာထော်ရမှာတော့စစ်အာဏာသိမ်းပြီးနောက်၃နှစ်ကျော်ကာလအတွင်းဂရနီပြည်နယ်ထဲမှာတပ်ဖြတ်ခံရသူ943ယောက်ဖမ်းဆီးခံရသူ384ယောက်နဲ့ထိခိုက်ဒဏ်ရာရရှိသူ633ယောက်ရှိပြီလို့ဂရနီလူမှုအသင်းအဖွဲ့များကွန်ရက် KCSN ရဲ့နှစ်ပတ်တကြိမ်ထုတ်ပြန်ချက်အရသိရပါတယ် KCSN ရဲ့ထုတ်ပြန်ချက်အရဖမ်းဆီးတပ်ဖြတ်ခံရသူတွေနဲ့ထိခိုက်ဒဏ်ရာရရှိသူအလို့ကအရက်သားတွေဖြစ်တယ်လို့သိရပါတယ်